မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ကျက်ဓမ္မမိတ်ဆွေတွေအတွက်3လမှအတွင်းမှာကြုံတွေ့ရနိုင်တဲ့တောက်ကြသားသမီးတွေရဲ့အဆိုးကောင်းအကျိုးကြောင့်ကိုဟောပြမှာဖြစ်ပါတယ်တောက်ကြသားသမီးတွေဟာ3လပိုင်းအတွင်းမှာထူရင်ထူမထူရင်ယူတတ်တယ်ဆိုလိုပဲပြောင်းလဲမှုတွေအထင်ကြီးကြီးမားမားဖြစ်ဖို့ရှိပါတယ်ကိုယ့်ဘဝအတွက်ပြောင်းလဲလာတဲ့အထင်ကြီးတွေကကောင်းတဲ့အရာကိုရောက်ဖို့အတွက်တောက်ကြသားသမီးတွေကဘာသာရေးတွေကိုအားစိုက်ပြီးတော့လုပ်ပြပါတတ္တဝါ၄မျိုးကိုနှိမ့်စေမြတ်တာပို့ပြပါနဂါကလုံးဘလူးစင်အဲ့ဒီ၄မျိုးကိုနေ့စဉ်မြတ်တာပို့ခြင်းအဖြစ်တောက်ကြသားသမီးတွေ3လပိုင်းအတွင်းမှာထူးခြားမှုဟာတာမန်ထူးခြားမှုမျိုးမဟုတ်တဲ့ဘဝတစ်စစ်ချို့ကိုပြောင်းလဲပြီးတော့ကောင်းသောထူးခြားမှုတွေဖြစ်စေတတ်ပါတယ်နဂါကလုံးဘလူးပြီးတော့အဲ့ဒီကျွန်တော်ပြောတဲ့အစဉ်အဲ့ဒီတတ္တဝါတွေကိုမြတ်တာပို့တဲ့အခါကျရင်တာမန်မြတ်တာပို့တာမျိုးမဟုတ်ဘဲနဲ့ဘဝပြုခဲ့တဲ့ကုသိုလ်တွေပေါ့လက်ရှိဘဝမှာပြုထားတဲ့ကုသိုလ်တွေကိုပေါင်းပြီးတော့အတ္တတတ္တဝါ၄ခုကိုအများပြုပြပါတယ်အတ္တတတ္တဝါ၄ခုဟာအများရယူတာလို့ခေါ်နိုင်ပါစေဆိုပြီးအများပြုပြပါတောက်ကြသားသမီးတွေအတွက်ကောင်းသောပြောင်းလဲခြင်းအချက်၅ချက်ဖြစ်စေနိုင်ပါတယ်ပထမတစ်ချက်ကတော့မြေနဲ့ပတ်သက်တဲ့ထူးခြားဖြစ်စဉ်တွေဖြစ်တတ်တယ်ဒုတိယတစ်ချက်ကတော့လက်ဝေဒနာရှင်ငွေကြောက်တံများနဲ့ပတ်သက်တဲ့ထူးခြားမှုတွေဖြစ်စေတတ်တယ်တတိယတစ်ချက်ကတော့နာမည်ဂုဏ်သတင်းကြော်စိုးခြင်းနာမည်ဂုဏ်သတင်းပြောင်းလဲခြင်းနဲ့ပတ်သက်တဲ့ထူးခြားမှုတွေဖြစ်စေတတ်တယ်စရုပ်ထတစ်ချက်ကတော့ခွဲစိတ်မှုကျန်းမာရေးနဲ့ပတ်သက်တဲ့အဉာဏ်လေးတွေအနေနဲ့ရှိတယ်ပြင်စမတစ်ချက်ကတော့ကိုယ်နဲ့ပတ်သက်တဲ့ပတ်ဝန်းကျင်မှာရှိနေတဲ့လူတွေကိုအကျိုးပြုနေတဲ့လမ်းကိုယ့်ရဲ့ကိုယ်ရောက်ကိုယ်နဲ့တောက်ပါတာတို့ဟုတ်ရှိမှတောက်ပါတာတို့ဖြစ်စေတတ်တယ်လို့ပြထားတာပါကံတရားရဲ့အထောက်အပံ့တွေရဖို့အတွက်ကိုတစ်ကလက်တာပတိနဲ့ပတိစိတ်ပါဒီဝတပတိကထာကိုတစ်ခေါက်ရုပ်ပတိတစ်လုံးချပြီးတော့အောင်ဆန်းပွင့်ကထာကိုတစ်ခေါက်ရုပ်ပတိတစ်လုံးချအဲ့ဒါကိုတရက်ကိုတစ်ပတ်ပုံမှန်စိတ်ပေးပါအောင်ဆန်းပွင့်ကထာကမာရရကံပဇံစောရစိတ်စမနိစ္စပဇကံနာထံဗနံဇိနုံစီတိဟောတုလေစရမင်္ဂနံအဲ့ဒါဆိုရင်တစ်လုံးချအဲ့ဒါကိုပတိတစ်ပတ်နော်ဒီဝတပတိကထာကိုတစ်ခေါက်ရုပ်ပတိတစ်လုံးချတစ်ပတ်အဲ့ဒါကိုနေ့စဉ်စိတ်ပေးပါခင်ဗျာစီဝါဥစ္စာလည်းလာမှာဖြစ်ထွန်းမှုအတွက်ကိုထောပတ်တီးဖြိုးထောပတ်တီးဖျားကိုကန့်လူပေးပါကျမ်းမာရေးကောင်းစီဖို့အတွက်နွားနုနဲ့ထမင်းနဲ့ချက်ပြီးတော့ဘုန်းကြီးဆွမ်းလောင်းပေးပါလာလာမှာရှင်ပြီးကံကောင်းဖို့အတွက်မို့ဝစွန်းကြုံပြီးတော့ဘုန်းကြီးဆွမ်းလောင်းပေးပါပိုင်းအောင်တာတွေဝမ်းသွားသွေးပါတာတွေရင်ဘတ်အောင်တာတွေအားလုံးဖြစ်တတ်တယ်အဲ့ဒီကျမ်းမာရေးအငြင်းတွေကိုပြပြောင်းစေဖို့အတွက်ကိုအိမ်ကကိုယ်ွယ်တဲ့မြတ်စွာဘုရားရှင်ကိုမြင့်ခွာရဲ့တုတ်ကိုဆေးပဲဥတုတ်ကိုလူပေးဖို့လိုအပ်တယ်လို့အကြံပြုချင်ပါတယ်ကိုယ့်ကိုအကျိုးပြုမဲ့နိဒန်သားသမီးတွေကတော့အင်္ဂါစနေကြတာပရိအဲ့ဒါကိုအကျိုးပြုစေမယ်လို့ပြတယ်ထူးထူးခြားခြားကံကောင်းစေဖို့အတွက်ကိုဆရာတော်ဘုရားတစ်ပါးကိုဘုန်းကြီးစီဖနာအသက်ချင်ဖွယ်လို့ပေးရမယ်ငါတက်တာနဲ့သမင်းနဲ့နေပြီးတော့နမေခွေကိုကြည့်ပေးရမယ်ရွှေနေငတော်ဒီတတိအမေကိုမိမိလည်းနဲ့ဘုရားကိုကံလို့ပေးရမယ်မိမိကိုအကျိုးပြုမဲ့တတ္တဝါတွေမှာအစောပိုင်းပြောထားတဲ့ငရာကလုံးဘလူးစင်တွေအကျိုးပြုနိုင်တဲ့အတွက်ကြောင့်သူတို့ကိုပို့တာတဲ့မေတ္တာကြောင့်ရွှေငွေကြောင့်တံများကြီးရရှိစေတတ်ပါတယ်ချုံပုံသုံးသပ်ပြီးတော့ပြောရမယ်ဆိုရင်စီပွားဖြစ်လိမ့်မယ်လာလာဝါရှုလိမ့်မယ်စမ်းစာတာတက်လိမ့်မယ်ကျမ်းမာရေးအញ្ញံအငန်းငယ်ဖြစ်တဲ့အပြောင်းလဲဖုန်ကန်ဆိုလာတွေဖြစ်ဖို့ရှိပါတယ်အစိုးရကျမ်းမာရေးအញ្ញံရဲ့အငန်းငယ်ရဲ့ပြီးတော့မိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတချို့ရဲ့အထိုက်ခံရတာတွေဖြစ်တတ်တယ်စိတ်ပိုင်းဆိုင်ရာစိတ်ကြကြစေတဲ့စကားမျိုးတွေစိတ်ပိုင်းဆိုင်ရာကိုထိခိုက်စေတဲ့လုပ်ရတဲ့လူတွေကိုပြုလုပ်တဲ့သူတွေကအနေနဲ့တွေလို့တောက်ကြလို့ရာဟုတွေရဲ့စိတ်ဒုက္ခဖြစ်ခြင်းတွေကိုခံရဖြစ်ရှိတယ်လို့ပြထားတာပါအိမ်တော်ရှင်တောက်ကြသားသမီးတွေကတော့ကိုယ့်ရဲ့အိမ်တော်ဘက်နဲ့ပြဿနာဖြစ်ပြီးငိုဝါတတ်တယ်လူလူလွတ်လွတ်တောက်ကြသားသမီးကတော့ကိုယ့်ချစ်သူခင်သူရဲ့အကျိုးပြုခြင်းကိုခံရတတ်တယ်မိဘမောင်နှမသားချင်းနဲ့ပတ်သက်တဲ့သတင်းကောင်းလေးတွေကြားရတတ်တယ်ရွှေငွေကြောက်တံတွေအများကြီးပေါ်တတ်တယ်ချုံပုံသုံးသက်ပြီးပြောရရင်တော့တောက်ကြသားသမီးတွေဟာ3လပိုင်းမှာအကောင်းဘက်ကိုများပါတယ်တစ္ဆာဘန်နဲ့လူရမယ်စပယ်ဘန်လူရမယ်တက္ကသတာဝတိနဲ့ပရိစေရမယ်အခုညွှန်ကြားထားတဲ့အကာတော်ပေးထားတဲ့အလူတန်းလေးတွေကိုလူချင်းအားဖြင့်3လပိုင်းတတိယပတ်တိုင်းမှာထူးခြားတဲ့အာနိသင်တွေအဆက်အသွယ်တွေကောင်းပြီးရလာပါလိမ့်မယ်ဒါကတော့တောက်ကြသားသမီးရဲ့3လပိုင်းမှာကြုံတွေ့ရတဲ့အဆိုးအကောင်းအကျိုးကြောင့်တွေပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်